ဘကိုတိုင်းပြည်မျိုးကတက္ကသိုလ်တွေမှာဗိုလ်ချုပ်မွေးနေ့အခမ်းအနားတွေကျင်းပပြုလုပ်ခဲ့ကြပါတယ်ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါတယ်ရှင်အခုပြည်သက်ကတူထဲမှာတော့ကျောင်းသားတွေစုပြီးတော့ဗိုလ်ချုပ်မွေးနေ့တရနေ့နဲ့မြောက်ဗိုလ်ချုပ်မွေးနေ့ကိုကျင်းပနေတာဖြစ်ပါတယ်ဗိုလ်ချုပ်မွေးနေ့မှာတော့အခုကြားတွေ့နေရတဲ့ဟာကတော့တန်ချက်တွေတိုက်နေတာဖြစ်ပါတယ်အခုသူတို့အခမ်းအနားကတော့အခမ်းအနားအစီအစဉ်၅မျိုးနဲ့သူတို့လှုပ်သွားမယ်လို့သိရပါတယ်ဘမကကညီကောများမနာစိတ်ဓာတ်ပြုစင်တလေမနာစိတ်ဓာတ်ပြုစင်တလေဘမကကညီကောများအနုပညာပင်ဟာသူတို့ဘာသာအင်အားနဲ့လေသူတို့ဘာသာအင်အားနဲ့လေတေတုံးကတော့ကျွန်တော်တို့တွေဒီလိုမျိုးကျွန်တော်တွေပွဲအခမ်းအနားတွေကျွန်တော်တွေခွင့်ပြုချက်တွေကျွန်တော်တွေမရခဲ့ပါဘူး။ဟိုကျွန်တော်တွေကနေပြီးတော့ inform လုပ်တဲ့ခါကျရင်လေသူတို့ဘက်ကနေတော့ officially အရာကျွန်တော်တွေကိုခွင့်ပြုပေးခြင်းမရှိခဲ့တဲ့အတွက်ကျွန်တော်တွေပါသာကျွန်တော်တွေတင့်နေရတယ်လို့ကျွန်တော်တွေဒီလိုမျိုးအခမ်းအနားပွဲတွေကိုကျွန်တော်တွေကျင်းပခဲ့ရပါတယ်။ဒါပေမဲ့ဒီနေ့မှာဒုဗမာခါချုပ်ကိုယ်တိုင်ကလည်းကျွန်တော်တွေကိုအခွင့်အရေးအနေနဲ့ကျွန်တော်တွေဒီပွဲကျင်းပဖို့ကြောင်းထဲမှာကျွန်တော်တွေအသင်း၅သင်းနဲ့စုပေါင်းပြီးကျင်းပဖို့နဲ့ဒီဖြည့်ဆော့မှုတွေပေါ့ကျွန်တော်တွေကိုပေးခဲ့တယ်။တကယ်တမ်းကျတော့ကျွန်တော်တွေနောက်ဆုံးတော့ကျွန်တော်တွေရဲ့ဒီတက္ကသိုလ်ကျောင်းမြေတစ်ခွင်မှာကျွန်တော်တွေဒေါင်းလောင်းလွင့်ခဲ့ရအောင်။ဘိုးချုပ်ကဗျာရမလားလို့ဘိုးချုပ်ပန်းရံနဲ့ဝေမိ။ဖားတိုင်းကကြီးလုံးလုံးပဲတုံးလုံးပလက်ထွေးခဲ့ရတယ်။တို့တိုင်းနာလို့ရှိနိုင်ငံတိုင်းနာရပဲရှိကျွန်တော်တို့လူငယ်တွေကိုနေရာပေးတယ်လို့ထင်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်နိုင်ငံမတမတိုးတက်ရအကြောင်းရင်းတွေမှာလူကြီးတွေကလူငယ်တွေကိုနေရာမပေးဘူး။လူငယ်တွေကလုံးနိုင်တယ်လုံးနိုင်တဲ့အတိုင်းနာလည်းရှိပါတယ်အရေးချင်းလည်းရှိပါတယ်ရှိတဲ့အတိုင်းနာလျှောက်ကိုလည်းလူကြီးတွေကနေရာပေးတယ်လို့ထင်ပါတယ်ရှိတဲ့တက္ကသိုလ်3ခုကတော့ပြည်တက္ကသိုလ်ရဲ့ပြည်နည်းပညာတက္ကသိုလ်ရဲ့ကွန်ပျူတာတက္ကသိုလ်ရဲ့မှာတော့ဒီလိုဗိုလ်ချုပ်ပွဲလေးတွေကိုစီကိုစီလုပ်နေတာကိုတွေ့ရပါတယ်ကျွန်တော်မင်းညိုပြည်တက္ကသိုလ်ရဲ့ကနေပြေးပို့နေတာပါ